မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စကိုင်းမန္တလေးအပါအဝင်နိုင်ငံအလေးပိုင်းမှပြည်သူ့ကာကွယ်ရေးတပ်များအောင်ပွဲရရှိရေးအန်ယူဂျီနဲ့တိုင်းဒေသတော်လှန်ရေးတပ်ဖွဲ့များကအာရုံစိုက်ပြီးတိုက်တွန်းတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းမန္တလေးအပါအဝင်နိုင်ငံအလေးပိုင်းမှပြည်သူ့ကာကွယ်ရေးတပ်များအောင်ပွဲရရှိရေးအန်ယူဂျီနဲ့တိုင်းဒေသတော်လှန်ရေးတပ်ဖွဲ့များကအာရုံစိုက်ပြီးဒီမော့ဆိုလိုကယ်ပီဒီအက်ကတိုက်တွန်းအကြံပြုပါတယ်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းရန်ကုန်တိုင်းစတဲ့နိုင်ငံတော်၏အလေးပိုင်းမှာပြည်သူ့ကာကွယ်ရေးတပ်များ၏ခုခံတော်လှန်ရေးမှအောင်ပွဲရရှိရေးဟာမြောက်စွာတော်လှန်ရေးကိုအပြောင်းအလဲဖြစ်စေနိုင်သောကြောင့်တပ်ဆိုင်ရာ NUG အစိုးရနှင့် WYEOS များကပုံမအယုံစိုက်ပြီးဒီမော့ဆိုလိုကယ်ပီဒီအက်ရဲ့တပ်ထူထောင်ခြင်း၃နှစ်ပြည့်ကျင်းညာချက်မှာအကြံပြုထားခြင်းဖြစ်ပါတယ်အကြံပေးဆရာနာရှင်တော်လန်ရေးဖြင့်တိုက်ပွဲဝင်နေကြတော့လေတချို့သောတိုင်းနယ်ပြည်နယ်များဟာလှုပ်ရှားရနေမည်နဲ့အစ်ပြူအားအရာရင်ဆိုင်တိုက်ပွဲဖော်ဆောင်ခြင်းတဲ့ရှောင်းတခင်ဝင်ရောက်ဖောက်ခွဲတိုက်ခတ်ခြင်းသာလှုပ်ဆောင်နိုင်ကြောင်းထောက်ပြထားပါတယ်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းရန်ကုန်တိုင်းစသောနိုင်ငံတော်၏အလေပိုင်းမှပြည်သူ့ကာကွယ်ရေးတပ်များ၏စစ်ရေးတိုက်ခိုက်ရေးလက်နက်ခဲယံနှင့်လူအင်အားများဟာဆရာနာရှင်ကိုခုခံတော်လှန်အောင်နိုင်ရေးမှများစွာအပြောင်းအလဲဖြစ်စေနိုင်သောကြောင့်သက်ဆိုင်ရာ NUG အစိုးရနဲ့ WYEOS များမှပုံမအယုံစိုက်ပေးနိုင်ရည်ပြည်သူ့ကာကွယ်ရေးအဖွဲ့ဒီမော့ဆိုကပြောဆိုပါရယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဒီမော့ဆိုအနေနဲ့အကြမ်းဖက်စစ်ကောင်စီအားလက်လုံတနက်များရန်ထောင်တနက်များနဲ့အနှဲငယ်သောမောင်းပြန်တနက်တချို့ဖြင့်သာရရလက်နက်ဖြင့်ရဲရဲဝံ့ဝံ့တိုက်ပွဲဝင်ခဲ့ရကြောင်းတပ်ဖွဲ့စတီထောင်သည့်နေမှာစပြီးတိုက်ပွဲပေါင်းများစွာကိုအခက်အခဲပေါင်းများစွာပြည်ဆက်မှုပေါင်းများစွာဖြင့်ရင်ဆိုင်ခဲ့ရကြောင်းသိရှိရပါသည်ရတူစစ်တနန်းဖြင့်ကြီးမားသောရန်သူကိုတိုက်ပွဲပေါင်းများစွာတိုက်ပွဲဝင်ခဲ့ရပြီးအချိန်ကာလကြာလာသည်နှင့်အမျှစစ်ရေးတိုက်ခိုက်ရေးဆွေးရေးများစွာကြုံရရှိခဲ့ရာတွေ့ကြုံရရှိခဲ့ကြောင်း၃နှစ်ကာလအတွင်းပြည်တွင်းပြည်ပရှိမိဘပြည်သူများ၏ထောက်ခံမှုထောက်ပံ့ကူညီလူတန်းမှုအမျိုးသားညီညွတ်ရေးဆိုရာ NUG ထောက်ပံ့မှုနှင့်အတူအကြမ်းဖက်အာဏာရှင်ထံမှတင်းယူရရှိတဲ့လက်နက်ခဲယံများဖြင့်စစ်ပွဲဖော်ဆောင်ခြင်းပူးပေါင်းတိုက်ပွဲဝင်ခြင်းစစ်ကူဖြင့်တိုက်ပွဲဝင်ခြင်းများစစ်ပွဲပေါင်းရာချီဖြင့်တိုက်ပွဲပါဝင်တိုက်ခိုက်ခဲ့ကြောင်းသိရပါသည်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဒီမော့ဆိုအနေဖြင့်၁ဆရာနာရှင်ပပျောက်ချုပ်ငင်းရေး၂ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေး၃ပြည်သူလူထုမှရွေးကောက်တင်မြှောက်သည့်အစိုးရပေါ်ထွန်းရေး၄တန်းတူခွင့်ရေးနှင့်ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေးအတူရခိုင်မဆန္ဒပြတောင်းဆိုတဲ့ပြည်သူအာဏာပြည်သူပြန်ပေးဖက်ဒရယ်ဒီမိုကရေစီရရှိရေးဆိုသည့်အတိုင်းမြည်သည့်ကာလတွင်မဆိုပြည်သူအုပ်ချုပ်ရေးတွင်ဝင်ရောက်ဆွတ်ဖက်နေရယူမည်မဟုတ်ဘဲပြည်သူကိုယ်တိုင်ပေါ်ဆောင်မည့်အုပ်ချုပ်ရေးကိုတတ်နိုင်သည့်ဘက်မှဝန်ရံအကြံပြုခြင်းကာကွယ်ဆောင်ရှောက်ခြင်းစသည့်များကိုသာလှုံ့ဆော်သွားမည်ဖြစ်ကြောင်းတရားဝင်ထုတ်ပြန်ကြေညာပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကဲဘလူမလေးကျေးရွာမှာစစ်တပ်နဲ့တော်လှန်ရေးတပ်များကြားတိုက်ပွဲဖြစ်ပွားပြီးစစ်တပ်ကလေကြောင်းမှတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကဲဘလူမြို့နယ်မလေးကျေးရွာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ကလေကြောင်းမှလာရောက်ပစ်ခတ်မှုများပြုလုပ်ခဲ့တဲ့အတွက်ဒေသခံပြည်သူများဘေးလွတ်ရာဒိတ်ရှောင်နေရကြောင်းဒေသခံပြည်သူများကပြောကြားပါရယ်။မေလ9ရက်မနက်6နာရီဝန်းကျင်မှာစ၍စကိုင်းတိုင်းကဲဘလူမြို့နယ်မလေးကျေးရွာမှာအကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်တပ်ကဂျက်ဖိုက်တာများရဟတ်ယာဉ်များဖြင့်လာရောက်ပစ်ခတ်ခြင်းဖြစ်ကြောင်းသိရှိရပါရယ်။ဒီမနက်၈နာရီ၁၀မိနစ်လောက်ကရဟတ်ရင်နဲ့လေးဖက်ရွာကိုလာပစ်သွားတာဂျက်ဖိုက်တာနဲ့ရောလာပစ်သွားတယ်ခုတော့ပြန်သွားပြီဟုဒေသခံပြည်သူတို့ကပြောကြပါတယ်လက်ရှိအချိန်ထိပြည်သူများမှာတိတ်ဆောင်နေဆဲဖြစ်ပြီးပျက်စီးဆုံးရှုံးမှုအတိအကျကိုမသိရသေးကြောင်းဒေသခံပြည်သူများထံမှသိရပါတယ်မုံမောင်မျိုးမန်စီမျိုးနဲ့ဗမော်မျိုးရှိစစ်တပ်စခန်းများကို KIA ကယနေ့မနက်ပိုင်းတပြိုင်တည်းဝင်ရောက်ဗမော်တပြိုင်တည်းဝင်တိုက်ပြီးဗမော်စင်ခန်းစခန်းရဲစခန်းနဲ့ကာကင်းများကိုသိမ်းပိုက်ရရှိထားကြောင်းသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကလေးမြို့ဓာကာစာယုံလေရင်ကွင်းအပါအဝင်နေရာလေးခုနဲ့စစ်တပ်စစ်ကြောင်းကိုဒရုန်းများဖြင့်ပုံကျဲတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကလေးမြို့ရှိအကျန်းဖက်စစ်ကောင်စီရဲ့ဒေသကုတ်ကဲမှုစစ်ဌာနချုပ်ဓာကာစာကလေးလေရင်ကွင်းအပါအဝင်စစ်တပ်တပ်ဆွဲရနေရာလေးခုနဲ့စစ်ကြောင်းတို့ကိုပုံကျဲတိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။ဒါကစားကလေးလေရင်ခွဲပါဝင်စစ်တပ်တက်ဆွဲရနေရာလေးခုကိုဝင်းတော်ကလေးကပုံကျဲတိုက်ခတ်ခဲ့ကြောင်းသိရပါဗျ။မေလ6ရက်မနက်ပိုင်းမှာစ၍ကလေးမျိုးတွင်ရှိဒေသကုတ်ကဲရီမှုစစ်ဌာနချုပ်ကလေးယုံတို့ဘုံနှလုံးအကျန်းဖက်စစ်ကောင်စီရဲ့ထောက်ပို့လေရင်ကလေးလေရင်ခွဲတို့ဆင်ချိန်ဘုံလေးလုံးအကျန်းဖက်စစ်ကောင်စီရဲ့ထောက်ပို့တဲ့အမှတ်934ကိုဘုံသုံးလုံးတို့ဖြင့်ရှားထိုးနီးပညာ Fit Twin Drone မောင်းသူမဲ့လေရင်ငယ်များဖြင့်အသုံးပြုပြီးကျဲချတိုက်ခတ်ခဲ့ကြောင်းသိရပါဗျ။ကလေးမျိုးဒါကစားထဲမှာပောက်ကွဲတံတောက်လျှောက်ကြားရတဲ့60မမတွေ80မမတွေပြစ်ခတ်ခံရတာထင်နေဒါကစဘေးနာကရက်ွက်တွေလည်းအကုန်ကြားရတယ်ဟုဒေသနေပြည်သူတို့ကပြောဆိုပါရယ်အဆိုပါတိုက်ခိုက်မှုကိုအကျန်းဖက်စစ်သားများဘုံကျဲတိုက်ခိုက်ခဲ့သည့်နေရာများထိခိုက်ပျက်စီးဆုံးရှုံးမှုရှိခဲ့ပြီးဒေါ်လန်ရီပူပေါင်းတပ်ဖွဲ့မှဘုံကျဲလေရင်ဖြင့်လေရင်ငယ်တစ်စီးဆုံးရှုံးခဲ့ကြောင်းသိရပါရယ်အလားတူမေလ1ရက်
เมื่อวานนี้มันเป็นการเลี้ยงดูทางบ้านจันทร์ดาวอาชีจันทร์เพื่อเสด็จทางสังเกตุโบนัลโลจันทร์ดาวสังเกตมาเอาเมื่อวาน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 จันทร์ดาวสังเกตมาเอ
ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စကိုင်းမန္တလေးအပါဝင်နိုင်ငံအလဲပိုင်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တရချောင်းမြို့နယ်ပေတက်ရွာမှာ၃ရက်ဆက်တိုက်ပွဲဖြစ်ပွားနေပြီးစစ်တပ်က၄ချောင်းဖြင့်ပုံကျဲတိုက်ခိုက်ထွက်ပြေးတင်းချောင်နေတဲ့ပြည်သူများစားနပ်ရိက္ခာနဲ့ဆေးဝါးများအရေးပေါ်လိုအပ်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။တနင်္လာနေ့တိုင်းတရချောင်းမြို့နယ်ပေတက်ရွာမှာ၃ရက်ဆက်တိုက်ပွဲဖြစ်ပွားနေပြီးအကြမ်းဖက်စစ်တပ်က၄ချောင်းဖြင့်ပုံကျဲတိုက်ခိုက်နေကထွက်ပြေးတင်းချောင်နေတဲ့ပြည်သူများစားနပ်ရိက္ခာနဲ့ဆေးဝါးများအရေးပေါ်လိုအပ်နေကြောင်းဒေသခံပြည်သူများကပြောဆိုပါရယ်။မေလ9ရက်နေ့မနက်ပိုင်းမှာစတင်ကတရချောင်းမြို့နယ်ပဲတက်ရွာဖျားတောင်မှာတက်ဆွဲထားတဲ့အကျန်းဖက်စစ်ကောင်စီတပ်သားများကိုဒေါ်လန်ရဲတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်နေခြင်းဖြစ်ပြီးအကျန်းဖက်စစ်တပ်က၄ချောင်းဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်ကြောင်းသိရှိရပါတယ်။အဆိုပါတိုက်ပွဲကြောင့်ပဲတက်ကျေးရွာနဲ့အနီးဝန်းကျင်ကျေးရွာမှပြည်သူများဟာတောတောင်များမှာ၃ရက်ဆက်ထွက်ပြေးတင်းချောင်နေရပြီးစားနပ်ရိက္ခာနဲ့စေဝါများလိုအပ်လျက်ရှိကြောင်းသိရပါတယ်။မနေ့ကလေရင်နဲ့လာကျဲတဲ့လေချိန်ဒီနေ့တော့အချိန်နေဆောင်ကြည့်နေတော့မယ်လေရင်ဝဲနေတယ်လို့တော့သိရတယ်ပြည်သူတွေကတော့တောတောင်တွေထဲမှာပဲထွက်ပြေးတင်းချောင်နေရတယ်ကလေးတွေလည်းနေမကောင်းဘူးစေဝါလည်းမရှိစားနပ်ရိက္ခာလည်းလိုအပ်နေတယ်အရင်ဒုက္ခရောက်နေကြတဲ့စစ်ဆောင်ပြည်သူတွေတောထဲမှာနေမကောင်းစားမကောင်းဖြစ်ပြီးရွာလေးလေးမပြန်ရဲကြဘူးဟုဒေသနေပြည်သူတို့ကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တန်တွဲမျိုးအပါဝင်အေးဝင်ရောက်လာနိုင်တဲ့ဝင်ပေါင်များအလုံးမှာစစ်ကောင်စီကစီမံချက်ဖြင့်မြေမြုံမိုင်းများရာချီထောင်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်တန်တွဲမြို့ပါဝင်အေးဝင်ရောက်လာနိုင်တဲ့ဝင်ပေါင်းများအလုံးမှာစစ်ကောင်စီကစီမံချက်ဖြင့်မြေမြုံမိုင်းများရာချီထောင်နေကြောင်းတန်တွဲအခြေစိုက်ရဲနဲ့တပ်သင်းချင်းမြစ်ကပြောဆိုပါရယ်တန်တွဲမြို့ပါဝင်ဝင်ပေါင်းအေးတပ်တွေဝင်လာနိုင်တဲ့တောင်ပိုင်းနေတဲ့အထိမြေမြုံမိုင်းတွေရာနဲ့ချီပြီးထောင်နေပါရယ်နေတိုင်းစီမံချက်နဲ့ထောင်နေတာမိုင်းအေးအတွက်နေ့စဉ်ရာချီပြီးတော့ကိုမိုင်းတွေထောင်လဲထောင်နေတယ်ဥပမာတန်တွဲမှာရဲတွေအားလုံးတနေ့ကိုမိုင်းလုံး300ထောင်နေတယ်အများပြည်သူတွေအတွက်လည်းအင်မတန်သတိထားရပါမယ်ဟုတန်တွဲအခြေစိုက်ရဲတရင်နဲ့တဲ့တင်းရင်းမြစ်ထံကတရားပါရီလက်ရှိမှာရခိုင်ပြည်နယ်တန်တွဲမြို့နယ်18မိုင်ခန့်အကွာအုံမော်ရောင်အနီးတစ်ဝိုက်တီအကျန်းဖက်စစ်တပ်နဲ့ရခိုင်တပ်တော်တို့တိုက်ပွဲများကျင်းပလာကြောင်းဒေသနေပြည်သူများကပြောကြားပါရယ်မေလ4ရက်နေ့တန်တွဲမြို့နယ်18မိုင်ခန့်အကွာဝေးတဲ့အုံမော်တောင်ပေါ်ကိုနေရာယူထားတဲ့ရခိုင်တပ်တော်နဲ့ချောင်းကုန်းရွာဟောင်းလင်းတီရွာဦးနေရာတို့မှာတက်ဆွဲထားတဲ့အကျန်းဖက်စစ်တပ်တို့အကြားလက်နက်ကြီးလက်နက်ငယ်များဖြင့်အပြန်အလှန်ပစ်ခတ်တိုက်ပွဲပြင်းထန်ခဲ့ကြောင်းသိရပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာနိုင်ငံမှာစစ်ကောင်စီအိုးရင်စုခွာစစ်ကောင်စီကြောင့်အိုးရင်စုခွာထွက်ပြေးရတဲ့